ဂျပန်နိုင်ငံအနောက်တောင်ပိုင်းနာဂါဆာကင်မြို့စိတ်ကမ်းမှာစိုက်ကတ်ထားတဲ့အီတလီအပျော်စီးသင်္ဘောကြီးတစ်စီးပေါ်ကအမှုထမ်း62ဦးဟာကိုရိုနာဗိုင်းရပ်စ်ကူးစက်ခံထားရတယ်လို့ဂျပန်အစိုးရတာဝန်ရှိသူတွေက AB 24ရက်နေ့မှာပြောပါရတယ်။လက်တလုံးမှာတော့သူတို့ဟာမိခင်နိုင်ငံတွေစီဘယ်လိုပုံစံနဲ့ဘယ်ချိန်မှပြန်နိုင်မလဲဆိုတာနဲ့ပတ်သက်ပြီးမေးခွန်းတွေဆက်မပြတ်ထပ်ပေါ်နေပါသေးတယ်။ အခုသတင်းပတ်အတွင်းအဲ့ဒီတင်မောကြီးပေါ်ကအမှုတန်းတအုံမှာရောဂါကုဆတ်ခံထားရကြောင်းတွေ့ရှိခဲ့ပြီးနောက်တာဝန်ရှိသူတွေဟာအမှုတန်း623ဦးထဲက290ဦးကိုအပူတပြင်းဆေးစစ်မှုတွေလှောက်ဆောင်ထားပါတယ်။ကုဆတ်မှုနှောင့်မြတ်လာတာကြောင်းလဲလူနာတွေရဲ့အခြေအနေပိုဆိုးရလာပါကဆေးဘက်ဆိုင်ရာဝန်ဆောင်မှုတွေနိုင်နိုင်နေနေမရှိတော့မှာကိုစိုးရိမ်မှုတွေမြင့်တက်နေပါတယ်။ ရောဂါပိုးမတွေ့ရှိခဲ့တဲ့သူတွေကိုတော့မိခင်နိုင်ငံတွေစီပြန်လည်ပို့ဆောင်သွားမယ်လို့ဂျပန်တမန်ရေးဝန်ကြီးခါဆုနိုဘူဂါတိုကပြောကြားခဲ့တယ်လို့ကြိုတိုသတင်းဌာနကဖော်ပြခဲ့ပြီးအဲ့ဒီဆုံးဖြတ်ချက်ကိုဒေသဆိုင်ရာအာရဘိုက်တွေကကြိုဆိုခဲ့တယ်လို့သိရပါပါတယ်။ နာဂါဆာကီစင်စစ်ရဲ့တာဝန်ရှိသူတဦးကလည်းဒီဖြစ်စဉ်ကိုအများဆုံး ertain ဖြေရှင်းနိုင်ဖို့စိတ်အားထက်သန်နေကြောင်းနဲ့ဘိုးဘိုးအစိုးရနဲ့ချိတ်ဆက်ဆောင်ရွက်နေတယ်လို့ဆိုပါတယ် Costa Atlantica တင်မောကြီးဟာ Firefly လှောင်မိုင်းကလေးကနာဂါဆာကီမြို့ရှိ Mitsubishi အကြီးစားဆက်မှုလုပ်ငန်းရဲ့သင်္ဘောချင်းတစ်ခုမှာဆိုက်ကပ်ထားခဲ့တာဖြစ်ပါတယ် Yokohama ဆိုက်ကပ်မှာဆိုက်ကပ်ထားတဲ့ Diamond Princess သင်္ဘောကြီးပေါ်ကခီးတဲ့နဲ့အမှုတွဲ900ကျော်မှာ ကော်ရိုနာဗိုင်းရပ်စ်ကူးစက်ခံတားရရာကြောင်တွေ့ရှိခဲ့ပြီးနှလားကြာမှခုလိုဖြစ်ပွားနေတာပါလက်တလုံးမှာတော့အဲ့ဒီတင်မောနဲ့တင်မောအမှုတွဲတွေကိုရောဂါခြေကျုံနဲ့ထားရှိထားပြီးစီးယုံသွားဖို့လိုအပ်တဲ့ချိန်ကလွဲလို့အမှုထမ်းအားလုံးကိုတင်မောပုံမှာပဲနေထိုင်ကြဖို့လေနာဂါဆာကီမြို့တာဝန်ရှိသူတွေကတိုက်တွန်းထားတယ်လို့သိရပါဗျာ